วัตถิกันมีก็เป็นเพียงสังข์หรือลูดีมีอะไรช่วยปิดาเปลี่ยนเลยทุเรียนสังข์ก็ปีเรียนวันจีธนาและอากาเนลูมูวันนั้นเกษตรเนี่ยเปลี่ยนเลยเนี่ยชาติไทยวันจีธนาอากูช่วยเปลี่ยนมาแค่เครื่องชินีวะเลยเมนูก็เป็นผู้ทำวะเลยเช่นอีเดวันจีธนาเอ๋มูยีธนาก็การเรียนดาวน์ยูทาร์เลยวัตถิกันมีก็เป็นเพียงสังข์หรือปีเกเรมัสลาเซียนี่ก็ลูมูวันนั้นเกษตรเนี่ยเปลี่ยนเลยเนี่ยชาติไทยวันจีธนาเอากูช่วยเปลี่ยนไปอะไรบ้างเลยที่ลูช่วย
်ရှိသူတယောက်ကပြောပါတယ်ပေးထားတဲ့မိဘမှာဘာအဆောင်မှမရှိဘူးကြီးတဲ့အဆောင်ဦးကလည်းဟောင်းနှံဆွေမြေတဲ့အဆောင်ဦးကြီးဖြစ်နေတယ်တော့ကျွန်တော်တို့ကဒါကိုနိုင်ငံတကာအသိမိပုံစံတကျပြန်ဆောက်ဖို့ပဲကျွန်တော်တို့ကတော့ဟိုတက်ဆိုင်ရာကျွန်တော်တို့ဒီအထက်ကျွန်တော်တို့ဌာနဝင်ကြီးတို့เนาะပြောင်စုဝင်ကြီးတို့ကျွန်တော်တို့ဒီကညှိနှိုးထုတ်နေကလည်းဆောင်ရွက်နေပါလိုအပ်တာကျွန်တော်တို့ကတော့ဒီဘက်အဆောင်ပေါ့နော်စေကူသားဆောင်ကျွန်တော်တို့ကဟိုပြန်တင်တောင်းမယ်တောင်းပြီးအဲ့မှာကျွန်တော်ရည်ချိုးဖို့ယာယီပေါ့နော်ယာယီပေါ့ကလေးတွေများများလဲလက်သေးခံနိုင်အောင်ကလေးတွေလဲလွတ်လပ်ပေါ်ပါစွာနေနိုင်အောင်ကျွန်တော်တို့เนาะအိမ်သားရဲ့ရည်ရောက်ကျွန်တော်တို့မှမရှိမဖြစ်လိုအပ်တယ်အရင်ကတင်နန်းသားယာချီပြီးရှိခဲ့ပေမဲ့အခုလက်တော်ကတော့တင်နန်းသား22ဦးပဲရှိပါတယ်တင်နန်းကာလကို2လသတ်မှတ်ထားပြီးနောက်ပိုင်းမှာ3လအထိတင်နန်းကာလကိုတိုးချဲ့သွားဖို့ရှိပါတယ်အခုလက်တော်အနေနဲ့ပညာရှင်တွေဆရာဝန်တွေလည်းလိုအပ်နေတယ်လို့သိရပါတယ်လက်ရှိကတော့ကျွန်တော်တို့ secretary မရှိပါဘူးပြည်ကဆရာဝန်ကြီးရှိပဲကျွန်တော်တွားပြရပါတယ်အမနီကလည်းကျွန်တော်အဲ့အသေးသေးကိုရှင်းပြပါတယ်နောက်ပြည်နယ်အစိုးရဘက်ကလည်းကားတော့သူတို့အရေးပေါ်တွားဖို့လုပ်လို့ပို့ပေးမယ်လို့ပြောပါတယ်ကျွန်တော်ဒီမှာတော့ကျွန်တော်အမှန်တော့နောက်ဆိုရင်တော့ကျွန်တော်ရှိသွားမယ်ကိုစကူမကူကလာမှာတော့ဒီလိုတော့ဖြစ်နေမှာပဲကျွန်တော်တောက်တာတော့ရှိတယ်ပြီးဝထီးခံမှာတော့ကျွန်တော်တို့ဒီပြီးကိုဆရာတို့လာခဲ့တဲ့ပွေးမှာအဲ့ရှင်းအောင်ကတော့ဒီမှာဘာပေါ်တော့အနိကကြည့်ချက်ဖို့ပေးတယ်လက်လော့တင်နန်းတွေကြေကြေပြင်းပြင်းဆောင်ရွက်နိုင်မှုကအေက80ခန်းရှိတဲ့မြေနေရာပေါ်မှာအဆောက်အဦတွေစောက်ဖို့ကအရေးကြီးလိုအပ်နေပြီးအဆောက်အဦတွေစောက်ပြီးမှသာကြေကြေပြင်းပြင်းဆောင်ရွက်နိုင်မှာဖြစ်တာကြောင့်အလူရှင်တွေကိုလည်းမျှော်လင့်နေကြပါတယ်ကျွန်တော်မင်းညိုပါခင်ဗျာ